လူဆိုတာဘာလဲခလေးလေးတယောက်ကလူဖြစ်ဆဲလားအဖိုးတယောက်ကလူအိုးကြည့်လားဒါမှမဟုတ်လက်နဲ့ဆွဲကင်ထားအိမ်မုတ်ဆိုးတယောက်ကမှလူအစ်စ်လားဝန်ပူလွေတကောင်ရဲ့မြေလုံးထဲမှာတော့မြင်တွေ့ရတဲ့လူသားတွေရဲ့ပုံစံအမျိုးမျိုးနဲ့သူတို့ရဲ့ကြောက်မဲ့ဖွယ်ကောင်းတဲ့စွမ်းအားတွေအကြောင်းဒီနေ့ဇလံထဲမှာအသေးစိတ်နားဆင်ရမှာပါဟိုးရှိတုန်းကတစ်ပင်ကြီးတွေအုပ်ဆိုင်နေတဲ့တောနက်ကြီးတစ်ခုထဲမှာအားအင်းအလွန်ကြီးမားတဲ့ဝန်ပူလေးတစ်ကောင်ရှိပါတယ်။သူမှာအလွန်ခင်မင်ရတဲ့ယုံကလေးတစ်ကောင်လည်းအဖော်အဖြစ်ရှိနေခဲ့တယ်။ဝန်ပူလေးဟာသူတွေ့သမျှတတဝါတိုင်းကိုအနိုင်ကျင့်တတ်ပြီးဒီတောထဲမှာငါထက်တန်ပါတဲ့သူမရှိဘူးလို့အမြဲတမ်းကြွေးကြော်လေးရှိတယ်။ဒီနေ့မှာတော့ဝန်ပူလေးကယုံကလေးကိုကြည့်ပြီးဂုံယူဝင့်ကြွားစွာနဲ့မိတ်ဆွေယုံမင်းကြည်စမ်းငါရဲ့အဆွေတွေငါရဲ့လက်သေးတွေနဲ့ငါရဲ့ခုံအားတွေကိုလောကကြီးမှာငါဟာအင်အားကြီးမားဆုံးနဲ့အမြင့်မြတ်ဆုံးတရားပဲမဟုတ်လားလို့မေးလိုက်တယ်။ယုံကလေးကတော့ဝင်းပူလေးရဲ့မောင်မာမှုကိုညင်ပြီးနားထောင်ရကနေမိတ်ဆွေမင်းကတောထဲမှာတော့အားကြီးကောင်းနိုင်ပါတယ်။ဒါပေမဲ့လောကကြီးမှာမင်းထက်အစပေါင်းများစွာပိုပြီးကြီးမြတ်ပိုပြီးကြောက်စရာကောင်းတဲ့တရားတစ်ခုရှိသေးတယ်လို့ပြန်ပြောလိုက်တယ်။ဝန်ပူလေးကဒေါသတကြီးနဲ့ဘာဘဲတရားလဲငါ့ကိုအခုချစ်ချင်းပြောစမ်းလို့ဟင်းဟောက်လိုက်တဲ့အခါယုံကလေးကအဲ့ဒါကတော့လူဆိုတဲ့တရားပဲလို့ဖြေလိုက်ပါတော့တယ်။ဝန်ပူလေးကလုံးဝမယုံကြည်ပဲလူဆိုတဲ့ကောင်ကဘလောက်တောင်စွမ်းလို့လဲငါကတော့အခုထိမတွေ့ဘူးသေးဘူးငါ့ကိုအဲ့ဒီကောင်စီခေါ်သွားစမ်းငါနဲ့အင်အားချင်းပြိုင်ကြည့်မယ်လို့စိန်ချော်လိုက်တယ်။ယုံကလေးကတော့လူရဲ့အန်ဒီယေကိုကောင်းကောင်းသိတာကြောင့်မိတ်ဆွေမင်းသွားချင်ရင်တော့ငါခေါ်သွားပေးမယ်ဒါပေမဲ့လူဆိုတာတကယ်ကြောက်စရာကောင်းလာမို့ငါကတော့အဝေးကပဲပြနိုင်မယ်လို့တတိပေးပြီးခေါ်ထုတ်လာခဲ့တယ်သူတို့နှစ်ဦးဟာတောနတ်ထဲကနေထွက်လာပြီးလူတွေတွာလာတတ်တဲ့ရွာနဲ့နီးတဲ့လမ်းခိုးဆုံတစ်ခုရဲ့ခြုံတော်ထဲမှာပုံအောင်နေပြီးစောင့်ကြည့်နေကြတယ်အတော်ကြာစောင့်ဆိုင်ပြီးတဲ့နောက်လမ်းပေါ်မှာအသက်9နှစ်10နှစ်အရွယ်ခန့်ရှိတဲ့နွားချောင်းသားလေးတယောက်တုတ်တချောင်းကိုကိုက်ပြီးလမ်းလျှောက်လာတာကိုတွေ့လိုက်ရတယ်။ဝင်ပူလေးကစိတ်မရှည်စွာနဲ့ဟောအဲ့ဒါလူဆိုတာလားလူမေးတော့ယုံကလေးကဒါကလူတော့လူပဲဒါပေမဲ့လူဖြစ်စေလူဖြစ်ဖို့အများကြီးကြံသေးတဲ့ကလေးပဲရှိသေးတယ်လို့ဆိုတယ်။ဝင်ပူလေးကနှစ်ချီကလေးပါလားလို့အထင်သေးစွာနဲ့လောင်းပြောင်နေတော့နောက်ထပ်အဖိုးအိုတယောက်တောင်ဝေးကိုအားပြူပြီးတုံတုံချိနဲ့ရှောက်လာတာကိုမြင်ပြန်တယ်။ဝင်ပူလေးကအဲ့ဒါလူလားလို့ထပ်မေးတာမှာယုံကလေးကဒါကတော့လူဖြစ်ပြီးသားအိုမြင်းမစွမ်းဖြစ်နေတဲ့လူအိုကြီးပါလို့ပြန်ဖြေခဲ့တယ်။နောက်ဆုံးမှာတော့အသက်20ကျော်30အတွင်းရှိတဲ့ကျမ်းမာထန်ဆွမ်းပြီးကြောမှာလေးနဲ့မြားကိုလွှဲထားတဲ့မုတ်ဆိုးတယောက်ထွက်လာတာကိုမြင်လိုက်တယ်။ယုံကလေးကအလွန်ကြောက်လန့်တကြားနဲ့မိတ်ဆွေဝင်ပူလေးဟောဒါကတော့လူအစ်စ်လူအမှန်ပဲငါတော့မနေရတော့ဘူးလို့ပြောပြီးခြေဦးတဲ့ရကိုထွတ်ပြေးသွားပါတော့တယ်ဝင်ပူလေးကတော့မကြောက်မရွံ့ပဲအေးငါလည်းဒီကောင်ကိုပဲစောင့်နေတာလို့ဆိုပြီးခြုံတဲကနေလမ်းလေကောင်ကိုခုံထွက်လိုက်တယ်မုတ်ဆိုးကဝင်ပူလေးကိုမိလိုက်တဲ့အခါမလန့်သွားတဲ့အပြင်အော်ငါရဲ့ပြစ်ကွင်းတဲကိုအစာကအလိုလိုရောက်လာတာပဲလို့ပြောပြီးပြုံးလိုက်တယ်ဝင်ပူလေးကမုတ်ဆိုးကိုဟိန်းဟောက်ပြီးခုံအုပ်ဖို့ပါးစက်ကိုအကျယ်ကြီးဟားတဲ့အချိန်မှာမုတ်ဆိုးကအလွန်လင်းမြန်တဲ့လက်အခရာနဲ့လေးပေါ်မှာအစိတ်လူးထားတဲ့မြားကိုတင်းဒီဝင်ပူလေးရဲ့ပါးစက်ထဲကိုတဲ့တဲ့မတ်မတ်ပိတ်ခတ်လိုက်ပါတော့တယ်မြားဦးဟာဝင်ပူလေးရဲ့ပါးစက်ထဲကနေအာခေါင်တီစူဝင်သွားပြီးအစိတ်တွေကခန္ဓာကိုယ်ထဲကိုပြန့်နှံ့သွားခဲ့တယ်ဝင်ပူလေးဟာမြေပေါ်မှာလူးလိမ်နေတယ်အော်ငါသိပါပြီလူဆိုတဲ့တရားဟာလောကကြီးမှာတကယ်ကိုကြောက်စရာကောင်းပါလားလို့နောင်တကြီးနဲ့ပြောရင်းနဲ့အသက်ပြောက်သွားပါတော့တယ်ဒီပုံပင်လေးရဲ့သင်ခန်းစာကတော့မိမိကိုယ်အထင်မကြီးဖို့နဲ့ကိုယ့်ထက်တာသူအမြဲရှိတတ်တယ်ဆိုတာကိုအမြဲတတိရှိနေစေဖို့ပါတငယ်ချင်းတို့ကတော့ဘလို့ထင်ပါလဲ comment မှာရေးပြသွားကြပါဦးနော်